မင်္ဂလာပါကျွန်တော်ဒီနေ့သင်ခန်းစာမှာတော့ legacy boost ပေါ့နော်MBA partition ကိုအသုံးပြုပြီးတော့ဝင်းဒိုးတင်ဖို့အတွက်မမိုးစတစ်ကိုကျွန်တော်တို့ legacy boost option နဲ့boost တက်ကလေးလုပ်မယ်ပေါ့နော်ဒါကြောင့်ကျွန်တော်က rufus software လေးနဲ့တုံးမယ် rufus software လေးကအရင်ဟိုဒါဝါလာလဲလွယ်ကူတဲ့အတွက် ဒီ software လေးနဲ့ ဒါဆိုရင်သူကစပြီးတော့ create လုပ်နေပြီ system file ကို copy ကူးနေပြီဒါလေးကျွန်တော်တို့ဒီဘာလေးအစိမ့်ဘာလေးဒီနောက်ဆုံးဒီရောက်တော့အောင်စောင့်ပေးရပါမယ်နော်အခုမှ 1% မရှိသေးတယ်ခဏစောင့်ကြည့်အောင်နော်ဒီ copy ကူးတဲ့ project ကကျွန်တော်အကြမ်းမင်းအဖြစ်5 မိနစ်လောက်တော့ကြာပါတယ်ဒါကြောင့်ခဏလောက်တော့စောင့်ပေးလိုက်ပါနော်ဒီမှာ 60 ရာခိုင်နှုန်းလောက်တော့ဖြစ်သွားပြီ နည်းလေးစောင့်အောင်မယ်90ကျော်လောက်ထိနည်းနည်းကြားရဲပေါ့နော်ဒီမှာဆိုရင်ကျွန်တော်ပြီးတော့မယ်နော်90.33ရောက်သွားပြီ9မိနစ်လောက်တော့ကြာပါတယ်နော်မမွေးစတစ်ကမြန်နေဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေရပေါ့2.0ဆိုလို့ရှိရင်တော့ပို့မြန်ပါတယ်ဒီကျွန်တော်အခုသုံးနေတာ USB 2.0 စတစ်ဆိုတော့နည်းနည်းလေးရောက်ကြာပါတယ်နော်
ready လို့ပြ သွား ပြီ ဒါ ဆို ရင် तू installation လုပ် တာ ပြီး သွား ပြီ เนาะ memory stick ထဲကို installation file ထဲ တာ ပြီး သွား ပြီ ပေါ့ ဒါ ဆို ရင် ကျွန်တော် အထက် မှာ ဘာ ရှိ လဲ ဖွင့် ကြည့် အောင် stick ထဲ မှာ ဘာ တွေ ပါ နေ ပြီ လဲ ပေါ့ เนาะ memory stick ကို ယူ မယ် legacy ဆို တဲ့ name နဲ့ เนาะ ဒါ ဆို ရင် အထက် မှာ windows system file တွေ ရောက် နေ ပြီ ဖြစ် ပါ တယ် ဒါ ဆို လို့ ရှိ ရင် ကျွန်တော် windows စပြီး တော့ တင် လို့ ရ ပါ တယ် เนาะ ဒီနီး ਨੇ ကျွန်တော်တို့ဘယ် window မဆို တင်လို့ ရပါတယ် window 7 ဖြစ်ဖြစ် 8.1 ဖြစ်ဖြစ် 8 ဖြစ်ဖြစ် ဒီလိုဒီ iso file လေးကို select လုပ်ပြီးတော့ mbr လား gbt လားရွေးပြီးတော့ တင်လို့ ရပါတယ် เนาะ ဒီနီး ਨੇ ဒီ rufus ဆို software လေးက အရင် အသုံးဝင်လို့ ဒီဟာလေးက လွယ်လဲလွယ်တယ် အသုံးရတာလည်း လွယ်တယ်ပေါ့ เนาะ ပြီးတော့ file size ကလည်း 1 meg လောက်ပဲ ရှိတော့ ဒါလေး ਨੇ လောက်ရတာ အဆင်ပြေလို့ ပြောပြခြင်း ဖြစ်ပါတယ် เนาะ